အခုဆိုရင်2024ကိုလည်းရောက်ပြီဒီဗီဒီယိုကတော့ကျွန်တော်2024မှာပထမဆုံးတင်တဲ့ဗီဒီယိုပေါ့နော်ဒီနေ့ဗီဒီယိုမှာတော့ကျွန်တော်ပြပြချင်တာကဓာတ်ပုံတွေဗီဒီယိုတွေဖန်တီးတဲ့အခါကျွန်တော် editing လုပ်တဲ့အခါမှာအသုံးဝင်မယ်ကိုယ့်ရဲ့ဖုန်းမှာစောင့်ထားတဲ့ AI application 5ခုကိုကျွန်တော်ပြပြပေးပါမှာဘာ application လေးတွေဖြစ်မလဲဆိုတော့သိချင်ရင်တော့ဒီဗီဒီယိုလေးကိုအဆုံးထိဆက်ကြည့်ပေးပါ AI application တွေကိုစပြောပြီးဆိုမှတော့ ChatGPT ကိုကျွန်တော် channel လုံးမဖြစ်ဘူးအဲ့တော့ကျွန်တော်ပထမဆုံးအနေနဲ့ ChatGPT အကြောင်းကိုပြောပြပေးမယ် ChatGPT က2023မှာတော်တော်လေးရေပန်းစားခဲ့တဲ့ website မှာအသုံးပြုရတဲ့ chatbot တစ်ခုဖြစ်ပြီးအခုဆိုရင်တော့ application အနေနဲ့ကျွန်တော်တို့ Android တော့ရော iOS တော့မှာသုံးလို့ရတဲ့အတွက် AI application ရဲ့ navigate နေရာမှာကျွန်တော်ထားတာဖြစ်ပါတယ် ChatGPT ကဘာလဲဆိုတာကိုမသိသေးတဲ့သူတွေအတွက်ကျွန်တော်အနည်းငယ်ရှင်းပြရမယ်ဆိုရင်နယ်ပယ်ပေါင်းစုံကကိုသိကျင်တဲ့အကြောင်းအရာတွေကိုကျွန်တော်စာရေးပြီးမေးလို့ရတဲ့ chatbot တစ်ခုပဲဖြစ်ပါတယ်ကိုသိကျင်တဲ့အကြောင်းအရာမျိုးစုံကို ChatGPT မှာစာရေးပြီးတော့မေးလို့ရပါတယ်ကိုကအင်္ဂလိပ်စာပဲကျောင်းဆိုတဲ့ Google Translate အကူအညီနဲ့ကျွန်တော်မြန်မာလိုရိုက်ပြီးတော့ကျွန်တော်ဘာသာပြန်ထားတဲ့အင်္ဂလိပ်စာကိုကူးပြီးတော့ ChatGPT ကိုသွားပြီးလို့ရပါတယ်အဲ့ဒီအတွက်ကိုသိကျင်တဲ့အကြောင်းအရာတွေရှိရင်မေးလို့ရအောင်ဖုန်းထဲမှာစောင့်ထားတဲ့ application ပဲဖြစ်တာလေအောက်ထပ်အသုံးဝင်တဲ့ application လေးကတော့ AI ဆိုတဲ့ application ပဲဖြစ်ပါတယ်သူကလည်း ChatGPT လို့ AI chatbot ဖြစ်ပြီးတော့ Microsoft ကနေထုတ်ထားတာဖြစ်ပါတယ်ကျွန်တော်တို့ Windows ကွန်ပျူတာတွေမှာ default ပါလာတဲ့ Microsoft Edge browser မှာဆိုရင် AI ကိုကျွန်တော်တို့အဆင့်သစ်သုံးလို့ရနိုင်မှာပဲဖြစ်ပါတယ်ဖုန်းအတွက်ဆိုရင်လည်း Android အတွက်ကော iOS အတွက်ကောနှစ်မျိုးလုံးအတွက်ရှိပါတယ် ChatGPT နဲ့မတူတဲ့သူ့ရဲ့ထူးခြားချက်တစ်ခုကအခုလိုမျိုးပုံလှလှလေးတွေကိုလွယ်လွယ်ကူဆွဲပေးနေတာပဲဖြစ်ပါတယ် AI ရဲ့ image creator တွေကိုသွားကိုဆွဲစေခြင်းနဲ့ prompt ရိုက်ထည့်လိုက်တာနဲ့ AI ကနေအခုလိုမျိုးချစ်စရာကောင်းတဲ့ပုံလေးတွေကိုဆွဲပေးပါဖြစ်ပါတယ်အဲ့လိုမျိုးချစ်စရာကောင်းတဲ့ပုံလေးတွေကို AI ကနေပြီးတော့ဘယ်လိုဖန်တီးရလဲဆိုတော့အသေးသေးသိကျင်နေဆိုလို့ရှိရင်တော့ description ထဲမှာလည်းကျွန်တော် link လေးထည့်ပေးလိုက်ပါမယ်နောက်ထပ်ပြောပြမယ် AI application လေးကတော့ဓာတ်ပုံတွေဗီဒီယိုတွေ edit လုပ်တဲ့လူတွေစောင့်ထားတဲ့ application တစ်ခုပဲဖြစ်ပါတယ်အဲ့ဒီ application မှာဆိုရင်ကျွန်တော်တို့ရဲ့ဝါးနေတဲ့မကြည်မလင်ဖြစ်နေတဲ့ဓာတ်ပုံတွေဗီဒီယိုတွေကိုပို့ပြီးကြည်လင်နေဖြစ်လာအောင်လုပ်လို့ရတယ်ပြီးတော့ black and white photo တွေကိုလည်း color ထည့်လို့ရတယ်နောက်ပြီးကျွန်တော်တို့ရဲ့ဓာတ်ပုံပေါ်ကမလို့ခြင်းတဲ့စာတွေကျွန်တော်တို့ရဲ့ဒီတခြားအရာတွေကိုကျွန်တော်ဖြတ်ထုတ်လို့ရတဲ့ AI feature တွေပါတယ်ပြီးတော့လူကြိုက်များတဲ့ AI animate ပုံလေးတွေကိုလည်းဖန်တီးနိုင်မှာဖြစ်ပါတယ်အဲ့ဒီ application ရဲ့နာမည်ကတော့ meitu ဆိုတဲ့ application ပါ meitu လို့လည်းခေါ်လို့ရပါတယ်အဲ့ဒီ application လေးကို Android ဆိုရင် Play Store နော် iOS ဆိုရင် App Store မှာအလွယ်တကူ download ချပြီးတော့သုံးလို့ရပါတယ်သူက free version နဲ့ကျွန်တော် paid version မျိုးရှိပါတယ် Pro version ပေါ့သူမှာပါတဲ့ feature တွေအကုန်လုံးသုံးကြည့်တယ်ဆိုရင်တော့ကျွန်တော်တို့ Pro version ကိုဝယ်ပြီးသုံးမရပါလိမ့်မယ်သူမှာ free ပေးထားတဲ့ feature တွေလည်းတော်တော်လေးကိုအဆင်ပြေပါတယ်နောက်ထပ် AI application လေးရတယ်ကျွန်တော်တို့ photo editing အတွက်အသုံးဝင်မဲ့ AI application လေးတစ်ခုပဲဖြစ်ပါတယ် clip draw လို့ခေါ်ပါတယ်ကျွန်တော်တို့ပုံရဲ့ background တွေကို remove လုပ်ပြီးတော့အစားထိုးလို့ရမယ်ပုံလေးရမလို့ကျင်တာတွေဖြတ်ထုတ်လို့ရမယ်ပြီးတော့ပုံရဲ့ဘေးမြင်ကွင်းတွေကိုကျွန်တော်တို့ပို့ပြီးတော့ကျေအောင်လုပ်လို့ရတယ်ကိုဆွဲလိုက်တဲ့ပုံကိုလည်း AI ကနေပြီးတော့တက်ရတဲ့ပုံလေးတွေဖန်တီးတာမျိုးလည်းလုပ်လို့ရနိုင်ပါတယ်သူက application ဆိုပေမဲ့ website ကိုအခြေခံထားတာဖြစ်တဲ့အတွက်သုံးရတဲ့အခါမှာအနည်းငယ်လေးတာလေးရောရှိတယ်ပြီးတော့လူဝေများတဲ့အခါမျိုးမှာကြာရင်ကျွန်တော်တို့စောင့်ရတာလေးတွေရှိတယ်အဲ့အရာလေးတွေကိုတော့ကျွန်တော်တို့ဒီ clip draw ဆိုတဲ့ application တွေသုံးတဲ့အခါပြီးခံရပါလိမ့်မယ်နောက်ဆုံးတစ်ခုကတော့ online shop လုပ်နေတဲ့လူတွေတော့ product photo တွေဖန်တီးတဲ့လူတွေအတွက်အသုံးဝင်မဲ့ AI application တွေတစ်ခုပဲဖြစ်ပါတယ် application တွေကိုဝေပြီးတော့ဓာတ်ပုံရိုက်လိုက်တာနဲ့ AI ကနေပြီးတော့နောက်ကရှုပ်ပွားနေတဲ့ background ကိုဖျက်ထုတ်ပေးမှာပဲဖြစ်ပါတယ်ပြီးရင်တော့ကိုကြိုက်တဲ့နောက်ခံ background တွေကိုအလွယ်တကူပြောင်းပြီးတော့ design လုပ်နိုင်မှာပဲဖြစ်ပါတယ် free ရတဲ့ design တွေရှိသလိုပိုကောင်းပြီးတော့ပိုလှတဲ့ design တွေလိုချင်တဲ့ဆိုရင်လည်း Pro ကိုဝယ်သုံးလို့ရနိုင်ပါတယ်ဒီနေ့ပြပြလိုက်တဲ့ application တွေကတော့ AI နည်းပညာကိုသုံးတဲ့ application တွေအများကြီးတွေကမှကျွန်တော်တို့ရဲ့ photography videography နဲ့သက်ဆိုင်တဲ့ AI နည်းပညာသုံး application တွေပဲဖြစ်ပါတယ်ကိုကြည့်နေတဲ့သူတွေကရောဘယ် AI application ကိုအသုံးပြုနေကြလဲပြီးတော့ကိုသိထားတဲ့ AI application တွေလည်းရှိရဆိုရင်ဒီဗီဒီယိုရဲ့ comment မှာမျှဝေပေးခဲ့လို့ရပါတယ်အားလုံးပဲမင်္ဂလာနေ့တည်းပါကျမ်းမာရှင်နဲ့ရပါစေတတာပါ